င်ပေးသမျှလုံးမယ်မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်သတင်းချက်နဲ့မှာဒီကနေ့စက်တင်ဘာလ23ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုတကပထမဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့တောင်ငူကြောင်လုံးကြီးရွာမှာဂုံစုံဆိုင်ပိုင်ရှင်ကိုအောင်ကျော်ဝင်းကိုမျိုးပေါ်ဆံဝဲယူပြီးပြန်လာစဉ်စစ်တပ်စစ်ဆေးရေးကိတ်ကထိုးချိတ်ဖမ်းဆီးပြီးတော့လူရောကားပါသတင်းစာနာပျောက်ဆုံးနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ပဲခူးတိုင်းတောင်ငူမြို့နယ်ကြောင်လုံးကြီးကျေးရွာမှာဂုံစုံဆိုင်ပိုင်ရှင်ကိုအောင်ကျော်ဝင်းကိုမျိုးပေါ်ဆံဝဲယူပြီးပြန်လာစဉ်စစ်တပ်စစ်ဆေးရေးကိတ်ကထိုးချိတ်ပြီးလူရောကားရောပါဖမ်းဆီးကာသတင်းစာနာပျောက်ဆုံးနေကြောင်း၎င်းရဲ့မိတ်ဆွေတဦးကပြောဆိုပါတယ်စတေမလာဆက်ရှင်နေတောင်ကူမျိုးနယ်ဂွန်းပင်ဂျေးဝအုပ်စုကြောင်လုံးကြီးဂျေးဝမှာဂုံဆောင်ဆိုင်ပိုင်ရှင်ကိုအောင်ကျော်ဝင်းဟာတောင်ကူမျိုးပေါ်သို့စံတက်ဝဲခဲ့ကြောင်းအရင်နောက်စံတင်ကားနဲ့တူကိုအောင်ကျော်ဝင်းပြန်လာစဉ်စကောင်းစီရဲ့တောင်ကူမျိုးဖျားချိတ်ရင်ကိတ်39တည်းရဲမှစစ်သားများက၎င်းကိုထိုးချိတ်ဖမ်းဆီးသွားခဲ့ကြောင်းလက်ရှိမှာကိုအောင်ကျော်ဝင်းပျောက်ဆုံးနေသည့်မှာ6ရက်ရှိလာပြီဖြစ်ပြီးသတင်းစာနာပင်မရတော့ပဲပျောက်ဆုံးနေကြောင်းသိရပါတယ်စတက်ကကိုအောင်ကျော်ဝင်းကိုဖမ်းဆီးရမှာအကြောင်းမဲ့ဖမ်းဆီးခဲ့ခြင်းဖြစ်ပြီးကိုအောင်ကျော်ဝင်းထမကုန်းစုံဆိုင်လိုက်စင်းနဲ့ထောက်ထားပြေဆုံးရှိကြောင်းဖမ်းဆီးခံရသူကိုအောင်ကျော်ဝင်းရဲ့ဆန်းဆိုင်ဟာကြောင်လုံးကြီးဂျေးဝါပါဝဲအနီးနားရှိဂျေးဝါ6ရွာခန့်အားထားဆံဝဲယူနေတဲ့ဆန်းဆိုင်ကြီးဖြစ်ကြောင်းသိရှိရပါတယ်။အမဲဆန်းတက်နေတဲ့အချိန်ဘာမှမဖြစ်ဘူး။နောက်ပိုင်းကျမှတော်တော်ဆိုးလာတာမျိုးပေါ့။စတောင်းဂိတ်လေးမိုင်ဂိတ်ကတအားရစ်လို့ဗရောက်လန်းကနေကွေးဆောင်ပြီးဆံဝဲရတယ်။အခုရေကြီးတဲ့ချက်မှာအဲ့ဒီလန်းကနေတွားရလာတာဆင်မပြေဘူး။မပြေတဲ့တော့ဒါရိုက်ပဲစတက်ဂိတ်တွေကိုဖြတ်ပြီးတောင်ငူမြို့မှာဆန်သွားဝဲတာဆန်တင်ပြီးပြန်ထွက်တာပေါ့အဲဒီမှာဘူစော်တီတက်လန်ကဓာတ်ပုံရိုက်စတက်စီပို့ပေးပြီးဖမ်းခိုင်းတာစတက်ကထိုးချိတ်ဖမ်းဆီးတာဆိုင်နဲ့ပတ်သက်တဲ့ထောက်ထားအကုန်ရှိတယ်လိုင်စင်တွေလည်းရှိတယ်လူကြီးပိုင်းတွေတွားတွေ့တော့လည်းမတွေ့ပေးဘူးလူရောကားရောစာနာပြောင်းနေတယ်လို့မိသားစုဝင်များနဲ့နီးစပ်သူတဦးကပြောပါတယ်လက်ရှိမှာကုန်းစုံဆိုင်ပိုင်ရှင်ကိုအောင်ကျော်ဝင်းကိုစတက်ကမိသားများမှာဖမ်းဆီးထားသူကိုမသိရပဲစာနာပြောင်းဆုံနေကြောင်းမိသားစုဝင်များက၎င်းတို့အထူးစိုးရိမ်နေကြကြောင်းသိရပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ရဲဆောင်မှာ RCSS နဲ့ PNA တိုက်ပွဲ2ပန်တီးဆိုတဲ့ရဲဆောင်မှာ RCSS နဲ့ PNA တိုက်ပွဲ2ပန်တီးဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်တောင်ပိုင်းရဲဆောင်မြို့နယ်ပင်ဖြစ်ဂျေးဝါရဲစခန်းလေးမှာရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီတပ်မတော် RCSS နဲ့ပဟုပြည်သူစစ် PNA တို့ကတိုက်ပွဲ2ပန်တီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနေ့စက်တင်ဘာ22ရက်မနေ့7နာရီခန့်အချိန်မှာဖြစ်ပွားခဲ့ပြီးတိုက်ပွဲ2ဖြစ်တာကြောင့်နှစ်ဖက်လုံးမှထိခိုက်မှုမရှိဘူးလို့နေဆက်တဲ့စီးရေးသတင်းရင်းမြစ်ကဆိုပါတယ်။အရင်ကစက်တက်ပဲရှိတယ်အခုဘောဟုပြူရော PNA ရှန်နှဖွဲ့ရောဆိုတော့စက်ကြီးကောက်ရတာဝေစားမြတ်စာလုံးရတာမလှဘူးထင်ပါတယ်လေးဘွဲ့ဆိုတော့သူတို့လည်းယူချင်းချင်းဖြစ်သွားတယ်ထင်တယ်အဲဒီလိုမျိုးရှောက်ပြေရှောက်လုံနေတာလေးနှစ်ဖက်လုံးကလို့ပင်ဖြည့်ရဲစကန်းနဲ့နေဆက်တဲ့ဒေသခံတအူးကပြောပါတယ်ဆဲနာတင်းမီနောက်ပိုင်းပင်ဖြည့်ခြေဝါမှာ RCSS ကိုစကောင်းစကအခြေစိုက်ခွင့်ပေးထားပြီးလူသေးစုဆောင်ခွင့်စက်ကြီးကောက်ခွင့်တွေခွင့်ပြုထားတယ်လို့သိရပါတယ်ဒါပြင် PNA နဲ့ရှမ်းပြည်ဒေါက်တာအေးပါတီတက်မတော် SSPP တို့လည်းမကြာခဏဝင်ရောက်လှုပ်ရှားနေပြီးရဆောင်မျိုးနဲ့ကြောက်ခုဂျေးဝါမှာလည်းရှမ်းတက်နှစ်ဘွဲ့ချားမှာတိုက်ပွဲဖြစ်ပွားလေးရှိပါတယ်။အကြီးကျယ်ဖြစ်တဲ့တော့ထင်နေတာအဲ့လိုမဟုတ်ဘူးသူတို့ကဒီတိုင်းမိုးပေါ်ထောင်ပြတာဘိုးဘူးနဲ့ရှမ်းကြားကဝင်လာပြီးတော့ရစကန်းကိုတန်းပြစ်တာတော့မဟုတ်ဘူးစကန်းသိမ်းတာမဟုတ်ဘူးတိုက်ပွဲတူပေါ့ရစကန်းကဘယ်နေရာမှမထီဘူးသူတို့လည်းအာနာရှင်ကိုစမ်းချင်းအောင်ဆောင်နေတဲ့သဘောပေါ်လို့လည်းပင်ပြေဒေသခံတအုပ်ကပြောပါတယ်ပြီးခဲ့တဲ့လပိုင်းကလည်းပင်ဂျေးဝါမှာ RCSS ကစံရိတ်ခနဲ့တေငွေကျ2000စီကောက်ခံခဲ့ပြီးဩဂတ်စ်လတစ်လလုံးထမင်းထုတ်လည်းနေတိုင်းပို့ဆောင်ပေးခဲ့ရတယ်လို့သိရပါတယ်။တိုက်ပွဲတူပန်တီးခဲ့တဲ့စကောက်စီလည်းအောက်ခံပေပြေဂျေးဝါရဲစခန်းဟာရဲတပ်ဖွဲ့ဝင်10ဦးကျော်ခန့်သာရှိတဲ့နယ်မြေကန်ရဲကင်းစင်းများတာဖြစ်ပြီးရဲတပ်ဖွဲ့တွေကလည်းလက်ယူပြီးမိုးရဲစေဝါရောင်းချခွင့်ပေးထားတယ်လို့ဒေသခံတွေကပြောပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တင်ကတော့ရခိုင်ရဆဲနာရှင်ဆက်ဆက်ရဲ့တန်းကိုလူလဲခန့်ရအောင်ပြည်နယ်တစ်ခုဖြစ်နောက်ဆုံးအောင်ပွဲအတွက်စိတ်တက်တဲ့ခန်းတိုင်းကိုစံတက်နေခြင်းလို့ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်နယ်ရခိုင်လူတို့ဟာဆဲနာရှင်ခဲဆက်ဆက်ရဲ့တန်းကိုအလိုလဲခံရဆုံးဖြစ်ပြီးဒီကနေ့ကြုံတွေ့နေရတဲ့အခက်ခဲတွေဟာနောက်ဆုံးအောင်ပွဲအတွက်စိတ်တက်တဲ့ခန်းတိုင်းကိုစမ်းတက်နေတာဖြစ်တယ်လို့မြန်မာနိုင်ငံရဲ့လေးလာသုံးသက်သူရှင်းနေကြီးဦးကြီးမြင့်ကပြောဆိုလိုက်ပါတယ်ကျွန်တော်ကရခိုင်ပြည်သူတို့ကိုအများကြီးစာနာထောက်ထားတယ်ဆဲနာရှင်ခဲဆက်ဆက်ရဲ့တန်းကိုအလိုလဲအများကြီးခံစားခဲ့ရတာပါအခမ်းအနားဆုံးပြည်နယ်တစ်ခုပါကျွန်တော်တို့ဘက်မှာကခုမှခံရတာပါကျွန်တော်တို့ရခိုင်ပြည်သူတွေကိုပြောချင်တာကတောင်းထားပါခင်ဗျားတို့နိုင်မှာပါလို့ပြောချင်ပါတယ်လို့ဆိုပါတယ်အမေရိကန်တို့ကို BNN ကအောင်နိုင်ခြင်းပေါ်ကြည်ချင်းအဖြစ်မြင်များပင်အင်အားတပါစေစိတ်ဓာတ်မှာပိုရေးကြီးတယ်လို့၎င်းကထောက်ပြပြောဆိုပါတယ်။နောက်တစ်ချက်က BNN ကိုအမေရိကန်ကဒုတိယကမ္ဘာစစ်တကမ္ဘာလုံးမှာကျဲချခဲ့တဲ့ဗုံးတန်းချိန်ထက်သုံးဆကွဲထိကျဲချခဲ့တာ။နောက်ဆုံးစစ်ရှုံးပြီးအမေရိကန်ထွက်ပြေးရတယ်။စိတ်ဓာတ်ပဲ။အခုဖြစ်နေတဲ့အချိန်တွေကနောက်ဆုံးစိတ်ဓာတ်ခန္ဓာရေးကိုစမ်းသပ်နေတာ။ဒိုင်းပြည်ပြန်လည်တိဆောက်တဲ့အခါစားတရလောက်စိတ်ဓာတ်တွေခိုင်မာမှုရသွားမယ်လို့ဆိုပါတယ်။ဒါပြင်အခိုင်အမာခေါင်းဆောင်ခေါင်းတွေလည်းရှိနေပြီးအာရခတ်တတော်ရဲ့စွမ်းဆောင်ရည်ဟာလည်းချီကျူးစရာကောင်းတယ်လို့ဦးကြီးမြင့်ကဆက်လက်ပြောဆိုပါတယ်။အာရခတ်တော်ရဲ့စွမ်းဆောင်ရည်ကတော့အမကန်မယ်။ကဘာကားတောင်ချီချူးလေးစားရတဲ့အဆင့်ကိုရောက်သွားပြီ။အာရခတ်တော်ကြီးဟာနေရာတကာတိုင်းမှာအောင်းနေတယ်။စိတ်သက်ကလည်းကောင်းတယ်။အချင်းစာရိတ်တာလည်းကောင်းတယ်။ခေါင်းဆောင်တွေကလည်းကောင်းတယ်။ဗမာပြည်မှာခေါင်းဆောင်ကောင်ရဖို့အရန်ခတ်ခဲတယ်လို့ပြောပါတယ်။အာရခတ်တော်အေးရဲ့အောင်မြင်မှုတချို့ကြောင့်မြန်မာနွေဦးတော်လန်ရင်မှာပုံမနိုးထလာခြင်းဖြစ်ပြီးအပြန်လန်နေတဲ့နွေဦးတော်လန်ရင်ထားတဲ့ကဲ့သို့အာရခတ်တော်အတွက်လည်းအားတက်စေခဲ့ကြောင်းအပြန်လန်ဆိုတဲ့နေရာမှာညီနောင်သုံးဘွဲ့ရဲ့အားကြောင့်နွေဦးတော်လန်ရင်ပုံမနိုးထခဲ့ရတာဟာလည်းမှန်ကန်ကြောင်းသူကပြောပါတယ်။
ရခိုင်လူမျိုးတို့ဟာအဟိုရင်ကလေးကလိုလတ်တဲ့တိုင်းပြည်နဲ့နေထိုင်ခဲ့တဲ့လူမျိုးတို့မျိုးဖြစ်ပြီးရခိုင်လူမျိုးတွေအနေနဲ့သူတို့ကြိုက်တာကိုရွေးချယ်ဆုံးဖြတ်နိုင်တယ်လို့လည်းပြောဆိုပါတယ်။ရခိုင်ပြည်ကိုအေးအေးကခေါင်းဆောင်ပြီးတော့ခေါင်းမိုးစွာတည်ဆောက်နိုင်မယ်ဆိုတာကျွမ်းမဲ့ယုံနေ။ဆဲနာရှင်စနစ်စိုးရဲ့ထံဆဲနာရှင်ခဲဆက်ဆက်ရဲ့ထံကိုကြီးကျယ်ခန်းစားရတဲ့ရခိုင်လူမျိုးများကိုစာနာပါတယ်။ရခိုင်ရင်းနဲ့ပတ်သက်ပြီးတော့ရခိုင်ပြည်သူတွေကြိုက်တာဆုံးဖြတ်နိုင်ပါတယ်။ရခိုင်ဆိုတာဟိုရင်ကလေးကလိုလတ်စွာနေထိုင်လာတဲ့လူမျိုးတို့မျိုးဖြစ်ပါတယ်လို့ရှင်းနေဦးကြီးမြင့်ကပြောဆိုသွားပါတယ်။ရခိုင်လူမျိုးတို့က1985ခုနှစ်မတိုင်မီထိလိုလတ်တဲ့အချုပ်ချာအာဏာပိုင်နိုင်ငံတစ်ခုနဲ့နေလာတဲ့လူမျိုးတစ်ခုဖြစ်ပြီးရခိုင်တို့စေလုံးညံ့မှုပြုတ်ကွမ်းနေမှုကိုအခွင့်ကောင်းယူကဗမာဘရင်ဗောဓောဘုရားကစစ်မကျင်ညာပဲရုတ်တရက်ဝင်တိုင်းမှုကြောင့်ရခိုင်တို့ရဲ့အချုပ်ချာအာဏာကျဆုံးခဲ့ရတယ်လို့ရခိုင်သမိုင်းမှတ်တမ်းတွေကသိရှိရပါတယ်။အခုလိုအချုပ်ချာအာဏာကျဆုံးခဲ့ရပေမဲ့ရခိုင်မျိုးသားခေါင်းဆောင်တွေဟာဗိုလ်ချုပ်အဆန်အမှုပြုတဲ့ဗမာမျိုးသားခေါင်းဆောင်တွေနဲ့အတူလက်တွဲတိုက်ပွဲဝင်ကဗြိတိရှ်နယ်ချက်လက်အောက်ကမြန်မာနိုင်ငံတစုတစည်းတဲ့လိုလတ်ရေးရယူနိုင်ခဲ့ကြပါတယ်။ရခိုင်လူမျိုးတို့ဟာဗမာလူမျိုးတွေနဲ့လက်တွဲပြီးလူလက်ရေးကိုရယူခဲ့ကြပေမဲ့မြန်မာနိုင်ငံလူလက်ရေးရရှိလာတဲ့အခါရခိုင်ပြည်ကိုတရားနိုင်ငံအဖြစ်ပြန်လည်ထူထောင်သွားမှာကိုစိုးရိမ်ပြီးတော့အုပ်ချုပ်သူဘိုးအစိုးရဆက်စပ်ကနိုင်ငံရေးညစ်လုံမျိုးမျိုးနဲ့ရခိုင်ပြည်သူပေါ်နေလန်မျိုးစုံနဲ့ဘိနှိပ်သွေးကွဲအုပ်ချုပ်လာခဲ့ကြတယ်လို့ရခိုင်နိုင်ငံရဲ့လေးလာတုံးတက်သူတွေကပြောဆိုပါတယ်။အခုလိုသွေးကွဲအုပ်ချုပ်မှုကြောင့်နေရှက်ဗီတီရှားတို့အုပ်ချုပ်စင်ကအချမ်းသာဆုံးပညာတတ်ဘောကျွဲဆုံးဒေသတစ်ခုဖြစ်တဲ့ရခိုင်ပြည်ဟာမြန်မာနိုင်ငံလူလက်ရေးရပြီးနှစ်ပေါင်း90ကျော်ကြာမှာတော့တိုင်းနယ်ပြည်နယ်16ခုမှာဒုတိယဆိုင်ရဆုံးပြည်နယ်ဖြစ်သူကြဆင်းခဲ့ရတယ်လို့လက်ရှိမြန်မာနိုင်ငံစီးပွားရေးညွှန်ကြားများအရသိရပါတယ်။အဲဒီနောက်တရုတ်ငင်းချမ်းရဲ့အလုပ်ဖြစ်မလားဆိုတဲ့ဆောင်းပါးရှင်ဆရာမြတ်ထုံးဦးရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်။တရုတ်ကကမ္ဘာရေးထဲမှာရခိုင်ကဝင်ပါလိမ့်မရှိပါဘူး။တရုတ်ကအမေရိကန်ကိုယူဂိုစလာဗီးယားကိစ္စမှာဆန့်ကျင်ခဲ့ပူပါတယ်။ကလင်တန်လက်ထက်1999မေလ9ရက်နေ့မှာဘယ်ဂရိတ်ကတရုတ်တန်ရုံကိုအမေရိကန်ကဘုံချခဲ့ပေးမယ်လေတရုတ်ကအချိန်မတန်သေးလို့ညင်ခဲ့ရပါတယ်။ရုရှားလောက်ကယူဂိုစလာဗီးယားကိုနေတိုကဝင်ပြီးတပ်ဆွဲခဲ့ပေးမယ်လေရုရှားကလည်းအောက်ခံခဲ့ရပါတယ်။အီရန်မှာအမေရိကန်ကဝင်တိုက်တာကိုရုရှားတရုတ်နဲ့ပြင်သစ်တို့ကထိုးချိန်ကစတင်ခဲ့ကြပါတယ်။အမေရိကန်ဝင်တိုက်တဲ့အာဖဂန်ကိစ္စကိုတားလေးမကန့်ကွက်ခဲ့ကြတာပါ။ဒါကတမိုင်းဆောင်ကိုပြန်ကောက်ပြတာပါ။တရုတ်ရဲ့အကြီးမားဆုံးငြိမ်းချမ်းရေးအောင်မြင်မှုကတော့ရန်ဆောင်နေတဲ့ဆော်ဒီနဲ့အီရန်ကိုတနမန်ဆက်သွယ်မှုပြန်လုပ်အောင်လှုံ့ဆော်နိုင်တာနဲ့ပါလက်စတိုင်းကဖာတာနဲ့ဟာမတ်စ်ကိုပြန်ဆုံးနေအောင်လုပ်နိုင်ခဲ့တာပါ။တရုတ်ကရုရှားနဲ့ယူကရိန်းကိုငြိမ်းချမ်းရေးအတွက်ချက်ဆက်နှချက်ပါတဲ့အစီအစဉ်နဲ့တိုက်တွန်းခဲ့ပေမဲ့ဘယ်သူကမှနားမထောင်ခဲ့ပါဘူး။ဒါကတရုတ်ရဲ့ဩဇာကန့်သက်ကိုပြပါတယ်။တရုတ်ငြိမ်းချမ်းရေးကိစ္စကမြန်မာပြည်မှာမဟာလာမြောက်ပိုင်းသုံးဘွဲ့နဲ့ NUG တာပါဝင်တာမဟုတ်ပါ။တကယ်ကအဖွဲ့များစွာပါ။အခုရေးတာက NUG ကိုခဏဖယ်ထားပြီးမဟာလာနဲ့မြောက်ပိုင်းသုံးဘွဲ့တောင်ငြိမ်းချမ်းရေးဖြစ်နိုင်မလားကြည့်ကြရအောင်။မဟာလာအခြေအနေရခိုင်စစ်ဆိုးရတဲ့ကတရုတ်ကိုအားကိုးခဲ့ပါတယ်။မဟာလာလက်ထက်မှာတော့တရုတ်ကိုမုန်းခဲ့ပြီးအာမကိုပဲရုရှားထံကနေလက်နက်များစွာဝယ်ယူဖိတင်းခဲ့ပါတယ်။ရုရှားကိုပေါ်တင်ဆေးရတင်ခဲ့ပါတယ်။အာဏာသိမ်းပြီးတရုတ်ပြောတာကိုဘာမှမလုပ်ခဲ့ပါ။တူပြည်တွင်ကရုပ်ောက်ပွဲကိစ္စမပြောနဲ့တရုတ်ကကြားပြန်ကိစ္စဖန်ခိုင်းတာကိုတောင်နားမထောင်ခဲ့ပါ။ဒါကြောင့်တစ်ဆယ်နှစ်ခုပေါ်လာတာပါ။နောက်ကဗမာအရေးကျွမ်းကျင်သူဆိုသူများကတော့တရုတ်ကမြောက်ပေးလို့မဟာလာကအာဏာသိမ်းနေဆိုပြီးလော်နေကြပေမဲ့ဝန်ကြီးကမဟာလာကိုအာဏာသိမ်းဖို့လုံးလုံးမပြောခဲ့ပါ။မထောက်ခံခဲ့ပါ။မဟာလာကမဲဆင်းနေကြောင်းကိုပြောပြီးဒီကိစ္စကြောင့်သူကရေယူမယ်ဆိုတဲ့အကြောင်းတရုတ်ကိုတင်းတင်းမာမာပြောခဲ့တာပါ။မဟာလာလေတာဟာတစ်ဆယ်နှစ်ခုဒုတိယလိုင်းပြီးမှသာတရုတ်ကိုကြောက်ရွံ့ကြုံုံသွားခဲ့တာပါ။မြောက်ပိုင်းသုံးဘွဲ့ထိုးဖွဲ့တွေကတချို့ကိုတရုတ်ကလက်နက်ထောက်ပံ့နေဆိုတာညင်းမြတဲ့ချက်ပါ။ဒါကြောင့်သူတို့ကတချို့ဘွဲ့တွေကိုတရုတ်ဩစာလွှမ်းမိုးမှုအောက်မှာရှိမှာပါ။အထူးသဖြင့်သူနဲ့လူမျိုးတူနေမချင်းထိစပ်နေတဲ့ဖွဲ့တွေကသူဩဇာခံရဆုံးဖြစ်မှာပါ။ဒါပေမဲ့မြောက်ပိုင်းကတဖွဲ့တည်းမဟုတ်ပါ။မြောက်ပိုင်းသုံးဖွဲ့လိုနာမည်ရှိပါတယ်။ဒါကြောင့်တခြားဖွဲ့တွေကတရုတ်စကားကိုတသွင်မတိန်လိုင်းနာဖို့ဆိုတာကသူနဲ့ဝေးလေမဖြစ်နိုင်လေပါ။သူတို့ကတရုတ်ကိုစန်းကျင်ပြီးအော်နေမှာမဟုတ်ပေမဲ့ပြန်မပြောနားမထောင်ဖြစ်နိုင်ပါတယ်။အဆိုပါနှစ်ဖက်ကိုပဲပြန်ကြည့်အောင်။အခု MNDA ကကျွန်တော်တို့မတိုက်တော့ပါတရုတ်စကားနားထောင်ပါမယ်လို့ပြောပါတယ်။သူကလာရှိုးကနေပြန်ဆုံးမယ်လို့မပါပါ။မာလာရဲ့ဘောမတွေကတော့ MNDA ရဲ့ကြေညာချက်ကိုလက်မခံပါ။မာလာနေနဲ့ကလည်းလာရှိုးကိုပြန်မဆုပ်ဘဲနေနေတဲ့ MNDA ကိုလက်ခံဖို့မဖြစ်နိုင်ပါ။ဒါကြောင့်မာလာဟာသူကားသာတွားတိုက်ခဲ့ရင်တရုတ်ကညှို့ညင်မှာဖြစ်တယ်လို့မတိုက်ဘဲနေပြရင်လည်းဗိုလ်မတွေရဲ့ဝေဖန်တာကိုခံရမှာပါ။အခုတော့မာလာကလာရှိုးကိုပြန်ရဖို့အတွက်တိုက်ဆက်ဆင်ဖို့အတွက်ပြင်ဆင်နေပါတယ်။နေပြည်တော်မှာဒရုန်းစစ်မြင့်တာ၊ရုရှားခြေစားဖွဲ့ကတင်ယူတာ၊လေကြောင်းတိုက်ခတ်မှုပညာပြောင်းလဲတာ၊ရဲရင်အသစ်ဖြစ်တာတွေကိုလှုပ်ဆောင်နေပါတယ်။တင်ယူတာကစီးရီးယားမှာတိုက်ခိုက်ခဲ့တဲ့ဘုံကျဲနည်းတွေတိုက်ခိုက်ပုံတွေပါ။ဝိုင်တွင်းနဲ့ဘုံကျဲတပ်ကထိုးကားလာပါတယ်။ဒါတွေကတရုတ်ထံကမဟုတ်ပဲရုရှားထံကပါ။ဒရုန်းကတရုတ်နဲ့အီရန်ကပါ။ဒါကြောင့်မာလာကအနည်းနဲ့မြန်တံပြန်ထိုးစစ်ဆင်ပါပါအခုချိန်မှာရန်သူတွေစူပွဲမှုမပြုနိုင်အောင်ဘုံကျဲနေပြီးတောင်ခန်းကတောင်းခံထားတာပါဒီချိန်မှာ MND ရဲ့ကြေညာချက်ကြောင့် BBL နဲ့ PLA ဖွဲ့တွေကကိုကန့်ဘက်ကတိုက်ပေးမပေးစောင့်ကြည့်ရမှာပါတခြားဖွဲ့တွေမပါသေးပဲမာလာနဲ့ MND ရဲ့နှစ်ဖွဲ့တွေကတောင်ဒီဩစာတရားမှုကိုကန့်တက်ကိုပြောပြတာပါ MND ရဲ့လက်ရှိကြေညာချက်ကပြညာသားပါပြီးသူကလာရှိုးယူပြီးလာရှိုးမှရန်နေမယ်ဒီဥစကားနားထောင်မယ်ဆိုပြီးတော့တရုတ်ကိုလည်းချိုးတက်လိုက်တာပါမာလာကလက်ခံရင်သူကလာရှိုးကိုလိုလိုရပြီးသားဖြစ်သွားမှာပါဒါကြောင့်မို့လို့အခုငြိမ်းချမ်းရေးစီစဉ်မှာရှုံးမကမာလာပါလာရှိုးကိုမတိုက်ခင်ဝါနဲ့မှာဖြစ်တယ်လို့ရခိုင်ကကိုကန်းကဝါနဲ့ကနေထွက်လာပြီးသူကတိုက်သွားခဲ့တာပါအခုလဲ PDF တွေကလာရှိုးကနေထွက်လာပြီးသူ့ကိုလာမတိုက်ဘူးမပြောနိုင်ပါကိုကန်းနေ PDF ဝတ်စုံနဲ့ထွက်မလာဘူးလို့လည်းသူကမပြောနိုင်ပါနောက်မာလာမှားသွားတဲ့ချက်ကမြောက်ပိုင်းသုံးဘွဲ့အားဂျမ်ဘတ်ဘွဲ့ကြီးညာလိုက်တာပါဒါကလည်းဟိုဘွဲ့သုံးဘွဲ့ကတေုပ်စကားနားထောင်ပြီးသူနဲ့တွဲဆုံဇွန်နှုံးဘွဲ့ဆိုရင်တောင်မာလာကသူ့ကြီးညာချက်ကိုဖောက်ပြက်ပြီးအောက်ချုပ်ပြီးပြန်သွားတွေ့ရမှာပါဒါကြောင့်တာမန်တွဲဆုံမှုကတောင်မှမာလာတို့အရှက်ခွဲခံပြီးမှသွားတွေ့ရမယ့်ပုံစံဖြစ်သွားခဲ့ပါတယ်ဒါကအကွာမှားသွားတာပါ
အခုပြောနေတာတွေကဒီမိုကရေစီရေးတွေလွတ်လပ်ရေးတွေဘာမှမပါပဲ MNDA နဲ့မြောက်ပိုင်းသုံးဘွဲ့ရဲ့ပုံမှန်ကျိုးစီးပွားရကိုငြိမ်းချမ်းရေးကမဖြစ်နိုင်တာကိုရေးပြတာပါရခိုင်ကိုလည်းလေးလာကြည့်အောင်အခုတင်ထားတဲ့နေရာတွေကဘင်္ဂလားဒေ့ရဲ့အိန္ဒိယနဲ့ဆက်တွေပါတရုတ်ကလန်နဲ့ရနိုင်ပေမဲ့ဆိုပါနဲ့ဆက်တွေကနေကုန်သွယ်ရေးလုပ်လို့ရလို့ထောက်ပို့ရနိုင်လို့တရုတ်ဩဇာကရခိုင်မှာကန့်တက်အင်မတန်ဖြစ်သွားပါတယ်ဒါပြင်တရုတ်ရင်းနှီးမြှုပ်နှံမှုတွေကလည်းရခိုင်ကိုကိုးကန့်လို့အတန်မှမပြောနိုင်တဲ့အနေထားပါရခိုင်ကတော့သူပြည်နယ်အကုန်ပြန်သိမ်းပြီးမှသာလျှင်ပြည့်ရမှာပါ။ဒါကြောင့်စစ်တွေအန်ကိုမသိမ်းနိုင်မချေငြိမ်းချမ်းလုပ်ဖို့ကပ်ပါလိမ့်မယ်။အခုမာလာမောင်တို့ကိုသူတို့ခံချနိုင်တဲ့ကိုအကြည့်ပြီးအင်မတန်ကုန်လူနေပါတယ်။အင်္ဂလိပ်ရဲ့တိုက်ခိုက်ရေးကလည်းအင်မတန်ကောင်းပါတယ်။သူတို့ကမာလာစစ်သားတွေလိုမဟုတ်ပဲသူတို့မျိုးတွက်ဆိုတဲ့စိတ်နဲ့ခံချလို့အေးအေးထိုးစစ်ကမောင်တို့မှာကြံ့ကြနေတာပါ။ဒီလိုစိတ်သက်ခွန်အားမျိုးကိုစစ်တွေမှာဘေးနိုင်ဖို့မာလာကစူးစမ်းနေပါတယ်။စစ်တွေနဲ့အားမရခိုင်လူမျိုးတွေကိုမာလာကဖမ်းဆီးထားပြီးလူသားတိုင်းတစ်ပွဲအုံပြုထားလို့အေးအေးနင်းနဲ့ငြိမ်းချမ်းစကားပြောဖို့ရခိုင်တပြည်နယ်လုံးမရမချင်းမဖြစ်နိုင်ပါဘူး။ဒါကြောင့်နေပြည်တော်ကမတိုင်းတောင်သူ့ကျိုးတွေသူ့ပြည်နဲ့လုံမြောက်ဖို့တည်သူကတိုက်ရမှာပါ။ဒါကြောင့်ငင်းချမ်းကြီးကဝင်းနေအောင်မှာပါ။ဒါဆိုရင်မာလာဘက်ကိုလည်းကြည့်အောင်။တရုတ်ငင်းချမ်းကြီးကတပတ်သက်မဟုတ်ပါ။မာလာကတဆိုင်သူတွေနဲ့တွဲဆုံတာရွေးကောက်ပွဲမှာဒေါန်ဆန်းစုကြည်ဒုံမုတ်ဒူမာလာအုပ်ကဖွဲပါအောင်လှုပ်ပေးရမယ်ဆိုတဲ့ချက်တွေကိုလှုပ်ပေးပြီးရွေးကောက်ပွဲလုံမှသာတရုတ်ကထောက်ခံလို့ရမှာပါ။ဒါမှမဲ့မာလာကတရုတ်ကိုရွေးကောက်ပွဲအနေနဲ့သာလှုပ်ပေးမှာပါ။ဂျာကာလာမှာဒေါန်ဆန်းစုကြည်နဲ့တွဲတယ်လို့ကောလာဟလာတွေထုံနိုင်ပေမဲ့ဘာမှမဖြစ်နိုင်ပါဘူး။ဒူမာနဲ့တွဲဖို့အများဆုံးရှိတာကကမ္ဘောဒီးယားကဝန်ကြီးချုပ်ဟောင်းဆန်ပါ။နောက်ပြီးမာလာကစစ်ပွဲတွေကိုပြန်တိုက်ရမှာပါ။သူ့ရဲ့လိုအပ်ချက်အရလာရှုပ်ကိုပြန်သိမ်းယူရမှာပါ။ဒါကြောင့်တရုတ်ငင်းချမ်းကြီးကဘယ်ဘွဲမှမပါသေးဘဲနဲ့ကိုဒူပိုင်လို့ထင်ထားတဲ့ဘွဲတွေကတော့လောလောဆယ်မှကိုငင်းချမ်းကြီးမဖြစ်နိုင်ပါဘူး။အချင်းချင်းရရင်တရုတ်နဲ့အနီးကပ်ဆုံးဘွဲကပြည့်ရမယ်လို့စာထုတ်ပေးမယ်။သူကပြန်ဆုပ်ပေးမှမဟုတ်တဲ့အတွက်ကြောင့်မို့လို့မာလာကလက်ခံမှာမဟုတ်ပါဘူး။မာလာကပြန်တိုက်ပြီးထိုးစစ်ဆင်မှာပါ။တရုတ်စင်စားရမကထိုးချိန်မှာကိုကန်းကိုထိုးချိန်မလား။လက်နက်ပြန်ထောက်ပံ့ပြီးဗီဒီယိုတင်တဲ့သူစကားနားမထောင်နဲ့မာလာကိုဆုံးမလိမ့်မလားဆိုတာပါ။မာလာကလည်းရုရှားထောက်ပံ့တဲ့ခံစစ်ပြင်ထားလို့မာလာကိုအချိန်ပေးပြီးမှတိုက်ရင်တော့ရခင်ကတက်ပို့ခတ်မှာပါ။ပြီးသူကတော့မိမိအခါခွင့်တင်းတဲ့ချိန်မှာမိမိတက်ကနေမျိုးစုံမမှုပိုလာနိုင်အောင်မိမိတက်ကိုအင်အားဖြည့်တာပါ။မိမိတက်ဆိုတာအန်ယူဂျီအောက်ကညာဒေသကဗီဒီယိုတွေပြောတာပါ။ပြီးသူတိုင်းရဲ့တိုင်းသားစိတ်တက်ကိုလေးစားပေးမယ်။ဖက်ဒရယ်သဘောဖြစ်လို့မိမိတို့တက်စကိုင်းမကွေးမန္တလေးပဲကိုအေယာဝတီရန်ကုန်နဲ့တနင်္သာရီကအန်ယူဂျီအောက်ကဗီဒီယိုတွေကိုလက်နက်ပြေးစုံထောက်ပံ့ပေးကြပါ။အန်ယူဂျီကလည်းမိမိဒေတာမှာပတ်စံတုံးပါ။မိမိစကားနားမထောင်တဲ့ဖွဲ့တွေမှာပတ်စံကုန်မကမနိုင်။ဗီဒီယိုအင်အားရှိမှအန်ယူဂျီအင်အားရှိမှာပါ။မိမိပတ်စံတွေကို NUG မလေးမစားတဲ့ဘွဲတွေမှာအကုန်မကန်ပါနဲ့အခုချိန်မှာငွေကရှားလာနေပါတယ်ဒါပေမဲ့မိမိငွေကိုမိမိတော်လိုက်ရင်အကျိုးရှိအောင်လုပ်နိုင်ကြပါစေအခုဆိုစကိုင်းမကွေးကလူရင်လက်နဲ့ရနိုင်ပါပြီလိမ္မာပါနဲ့စွာလုပ်နိုင်ကြပါစေလူရမှာဖွဲမကွဲအောင် NUG အောက်ကသာလုပေးပါတရုတ်ငင်းချမ်းကြီးကတူလူကတောင်သူစကားနားထောင်ဖို့မသေးကြပါအလုံးမိမိခွင့်ရရင်နေမြေတိုင်းနဲ့အောင်ပြင်ဆင်ထားနိုင်ကြပါစေဆိုပြီးရေးသားထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတင်နားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်သူ့ပြသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးကိုဆက်နေပြချွန်လန်းချမ်းမြေ့ကြပါစေခင်ဗျာ